ကျွန်တော်ကတော့ခေါင်းပွဲမှာ LS Barrier ဘက်ကပဲရှိပါမယ်။အားလုံးပဲမင်္ဂလာပါဗျ။မာရှယ်မင်းရဲမြန်မာကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါ။ကျွန်တော်ဒီနေ့မှာတော့လာမယ့်တနင်္ဂနွေနေ့ UFC 300မှာရှင်ပိုင်ထိုးတက်ကြမယ်။ Light Heavyweight Dan Champion လူပွဲဖြစ်တဲ့ဒီ LS Barrier နဲ့ German Hero ရဲ့ပွဲကြောင့်အဓိကသုံးသပ်တင်ဆက်ပြသွားမှာဖြစ်ပါတယ်။အားလုံးမသိတဲ့အတိုင်းပဲ LS Barrier ကတော့ဒါ X-ray အတက်ဆန်းညာကိုကစ်ပေါက်စင်မှာလုံးဝငယ်နိုင်။ UFC ကိုလည်းဒီ X-ray အတက်ဆန်းညာကြောင့်ပြောင်းရွှေ့လာပြီးတော့ဒါသူအနေနဲ့ Israel တက်စံညာကိုအလဲထိုးနိုင်ခဲ့တယ်။ဒါပေမဲ့မကြေပွဲမှာရှုံးနေပြီးနောက်ပိုင်းမှာ Light Heavyweight Dan ကိုတက်လာတာဖြစ်ပါတယ်။ Light Heavyweight Dan မှာဆိုလို့ရှိရင် Jan Blachowicz နဲ့ဒီ Jiri Brochas Garo ကိုအနိုင်ယူပြီးတော့ Light Heavyweight Dan Champion ဖြစ်လာ။ German Hey ဆိုတဲ့ Fighter ကလည်းအဓိကအားဖြင့်သူကအရင်တော့ Champion ဟောင်း။ဒါပေမဲ့သူ့ရဲ့တန်ရာကြောင့်မလို့သူက Champion ကပတ်ကိုဆွန့်လွတ်ထားခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့ဒီ German Hey ကိုသာနိုင်လို့ရှိရင်LS Barrier အနေနဲ့တကယ်ချန်ပီယံစစ်စစ်တယောက် Light Heavyweight Dan မှာဖြစ်ပြီးလို့ဆိုလို့ရတဲ့အနေထားပါ။အဲဆိုလို့ရှိရင် LS Barrier အကြောင်းကတော့တော်တော်များများသိပြီးသား German Hey ဆိုတဲ့ Fighter ကဘယ်လိုကစားသမားမျိုးလဲ။သူကတော့ဒီ12ပွဲနိုင်တပွဲရှုံးရလက်ကိုပိုင်ဆိုင်ထားပြီးတော့သူ့ရဲ့နိုင်ပွဲအများစုက Knockout နိုင်ပွဲတွေများပါတယ်။သူကအဓိကအားဖြင့်လက်သီးအားတန်ပြီးတော့သူ့ရဲ့အဓိကအားသာချက်ကိုပြောရမယ်ဆိုလို့ရှိရင်ငယ်ရွယ်မှုနဲ့နိမ့်မှန်မှုပါ။သူ့ရဲ့လက်သီးကဒီ Light Heavyweight Dan နဲ့မညီမျှလောက်အောင်ပေါ်ပါလွန်းနေပြီးတော့သူ့ရဲ့လက်သီးပါဝါကလည်းဒါတစ်ချက်ထိရင်လဲနိုင်တော့တဲ့အနေအထားမျိုးမှာရှိပါတယ်။ဒါပေမဲ့ကျွန်တော်အနေနဲ့ LS Barrier ကိုဘာကြောင့်မနိုင်တော့ဘူးလို့ထင်နေဆိုတဲ့အချက်တွေကိုကျွန်တော်စနစ်တကျလေးထောက်ပြပါပထမတစ်ချက်ကတော့ German Hey ရဲ့ကစားပုံကအဓိကအားဖြင့်သူကတော်တော်လေးပေါ့ပေါ့ပါပါနဲ့ထိုးသက်တတ်တာမှန်မြင်မဲ့လေ။သူ့ရဲ့လက်သီးချက်ကလုံးဝဒီ LS Barrier ရဲ့ဘယ် white လက်သီးလောက်တော့မကျန်းပါဘူး။သူ့ရဲ့ညာလက်သီးကလည်းအတိုင်းတာတစ်ခုဒီအားပြင်းနေဆိုပေမဲ့3-5 ချက်ဆက်ထည့်ရဲဆိုလို့ရှင်တော့လဲနိုင်ကြီးပိုများတဲ့အနေအထားမျိုးပါတစ်ချက်တည်းနဲ့ပွဲသိမ်းခဲ့တဲ့ပွဲကြီးလည်းရှိရဲဒါပေမဲ့ပါဝါချင်းကျွန်တော်ရှင်ကြည့်မယ်ဆိုရင်တော့ LS Barrier ကနည်းနည်းလေးတာပါငယ်ကုံရတော့ German Hey ကတာရဲဆိုပေမဲ့ကြက်ခိုင်မှုပိုင်းမှာတော့ကျွန်တော်က LS Barrier ကတော်တော်ကြီးကိုတည်တည်တာတာတာရဲလို့တော့ကျွန်တော်တော့ထင်တယ်အဓိကအားဖြင့်ဒီ LS Barrier ရဲ့ကစားဟန်ကြောင့်မဟုတ်လို့ German Hey အနေနဲ့တော်တော်လေးကစားရခက်မဲ့အနေအထားမျိုးလို့တော့ကျွန်တော်တော့မြင်ပါတယ်သူတော်တော်များများအလဲထိုးခဲ့တဲ့ Fighter တွေပါဆိုလို့ရှိရင်သူ့အနေနဲ့ဒီတူတပြန်ကိုတပြန်ထိုးရင်းနဲ့မှအလဲထိုးနိုင်ခဲ့တာများတယ်ဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းဒါ clinch အနေထားအနေလုံရင်းနဲ့မှဒူးတိုက်ချက်တွေလက်သီးထိုးချက်တွေနဲ့ပွဲသိမ်းတာများပါတယ် Alex Pereira ရဲ့ကစားဟန်ကိုပြန်ပြီးတော့လေ့လာကြည့်မယ်ဆိုလို့ရှိရင် Istri Adan Sanna လိုမျိုးဒီတက်တန်ချီတန်ရှေ့ပြီးတော့ကောင်းတာကစားတဲ့ကစားသမားမျိုးကိုတော့မှသူကအရန်ကြီး fighter light ထိုးတက်တဲ့ကစားသမားမျိုးမဟုတ်ပါဘူးသူရဲ့ဒီအောက်ပိုင်းခြေကန်ချက်တွေကတော်တော်လေးကိုကြောက်ဖို့ကောင်းပြီးတော့ပြိုင်မဲ့ fighter ကိုဖျို့ဖျဲဖြစ်စေပါပြီးတော့သူကအရန်ကြီးဖိုင်တာထိုးတဲ့ပုံစံလက်စားလို့ရှိရင်တစ်ဖက်ကစားသမားကဖိုင်တာလိုက်ထိုးတာကိုကောင်းတာဆောက်ပြီးတော့ထိုးရတာမျိုးကိုပို့ပြီးတော့သဘောကျတဲ့ကစားသမားပါဒါကြောင့်မလို့ဂျမန်ဟေးအနေနဲ့သူ့အနေနဲ့ဖိုင်တာလိုက်ထိုးရဲဆိုရင်တော့မှ LS Barrier ရဲ့ကောင်းတာအနေထားကတော်တော်လေးဒုက္ခပေးနိုင်မယ်လို့တော့ကျွန်တော်တော့မြင်ပါတယ်နောက်တစ်ချက်ကတော့ဒီတစ်ဖက်ကဖိုင်တာထိုးလို့တစ်ဖက်ကကောင်းတာထိုးလို့ဒီကောင်းတာထိုးရဲ့လူနိုင်မယ်လို့ကျွန်တော်ပြောတာမဟုတ်ပါဘူးဂျမန်ဟေးရဲ့ကစားဟန်ကိုကြည့်မယ်ဆိုလို့ရှိရင်တော်တော်လေးပေါ်ပါတာမှန်ပေမဲ့တချို့နေရာတွေမှာ basic တွေလွတ်နေရလေးတော့ကျွန်တော်မြင်ရတယ်။ဘာလို့လဲဆိုတော့ဒီတချို့နေရာမှာဆိုရင်လက်သီးထိုးတဲ့အနေထားတွေမှာဆိုလို့ရှိရင်ဂတ်တွေမလုံဘူး။အဲ့လိုမျိုးအနေထားမျိုးကသူ့အနေနဲ့တကယ်လို့လင်းမြန်မှုကြောင့်မလို့အတိုင်းအတာတစ်ခုထိထိုးနိုင်နေဆိုရင်တော့မှ LS Barrier ရဲ့ကောင်တာတွေမိသွားနိုင်ခြင်းများပါတယ်။နောက်တစ်ခုကတော့ low kick ပါ။သူကခက်သွန်းသွန်းနဲ့တောက်လျှောက်လိုက်ထိုးတက်တဲ့ကစားသမားမဟုတ်လို့ LS Barrier ရဲ့ low kick တွေကသူ့ကိုအတိုင်းအတာတစ်ခုထိဒုက္ခပေးနိုင်မယ်လို့တော့ထင်ပါတယ်။ဒါပေမဲ့ Jiu-Jitsu ခါးစီအညိုရထားတဲ့ကစားသမားမဟုတ်လို့ဝင်လုံးနိုင်နေဆိုလို့ရှိရင်တော့ LS Barrier ကလည်းတိုင်ပတ်ဖို့တော့နည်းနည်းတော့များပါခြုံငုံသုံးသပ်ကြည့်မယ်ဆိုလို့ရှိရင်သူတို့နှစ်ယောက်ရဲ့လှုပ်ရှားမှုတွေပြီးတော့သူတို့နှစ်ယောက်ရဲ့တစ်ချိန်လုံးဘယ်လောက်ထိသတိကပ်ပြီးတော့လှုပ်ရှားနေလဲဆိုတဲ့အနေအထားမျိုးတွေပြီးတော့တယောက်နှစ်ယောက်ရဲ့ကစားဟန်ကိုကျွန်တော်ဒီမျက်စိရဲ့ပုံဖော်ကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တယောက်ရွေးပါဆိုလို့ရှိရင်တော့ကျွန်တော်ကတော့ LS Barrier ကိုပဲရွေးမှာဖြစ်ပါဘာဖြစ်လဲဆိုတော့သူက defenses အနေနဲ့ပို့ပြီးတော့အားကောင်းပြီးတော့ဒီတိုက်ခွက်ပိုင်းပြီးတော့ power ပိုင်းမှာလည်းအတိုင်းအတာတစ်ခုဒီအားတာပါဂျမန်ဟင်းအနေနဲ့လည်း LS Barrier ကိုဒုက္ခပေးနိုင်ရရှိပေမဲ့ကျွန်တော်တို့တယောက်ရွေးခိုင်းမယ်ဆိုရင်တော့ကျွန်တော်ကတော့ LS Barrier ကိုပဲရွေးမှာဖြစ်ပါတယ်။အဲဆိုတော့ကျွန်တော်ဒီနေ့ပြပြပေးသွားတဲ့အကြောင်းအရာကိုအားလုံးပဲသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ဗျ။ကျွန်တော်တို့ page ကိုလည်း like and follow လုပ်ထားပေးပါအားလုံးကျေးဇူးတင်ပါတယ်။